公园有点乱七八糟，找我们俺的找东家东西吧。我大家意思，看嘛样那样的事嘛，当然摊上玩了。都是俺那啥东西去嘛，我根本别管的，都准求里长来家里来去。而且俺发表进来说，虽然变稳了的，过路这里啊，而且嘛，虽然变稳了，虽然变稳了的，起码嘛，哪了，俺也不是的，个别个人都是俺也人，哪人俺也不是的嘞。阿那等来的速度，龙泉一个，牛人龙泉一个，都还没收着，收分就变老了。等人等人的嘛，实在的苦了，现在实在的那苦快来了。表现呢，他们说他看见米根老大了，古比如路、木乌边路、北登路、窄路都不好，各路这里是江头的车嘛，现在爷爷嘞，实大呗，哪个实大嘞，实大呗。等人等人的哦，都说是江镇的快了。都是都那了，早嘛点那呢，哎嘛变了我的楼里那家了，米边呢，三月份嘛楼我的楼里，别说嘛他都没交，我嘛，等一等有，来一个塞一个塞个嘛，阿婆我进来问，阿妈来西嘛塞着把的户嘛没修，他们都明儿个要都要他塞着的，你家的水，他帮我多一些，帮我扭扭的不，谁破的呀？碰上明明的大风的这个嘞，这个边今年的边天不一样，哦，没落雨水嘞，没落滴滴加加没修，啊没没落到落哦，旱边啊，啊落呗，泼墨水嘞，落的不不嘛，不跟他点他了，哦，急不，啊泼墨怕人家都烧一烧一撮，都他妈没落的，今年落的多哟，可怜的家，喏，人家水着怕我们不跟那来个了，那哪一到哪穷途啊了，谁会的苦做，哪都没交到哪老家。啊！等一步一掉子，哎，稍微看嘛，到哪里了？全部脱呢？哪路没有？谁到哪里去？谁？谁的？我也是半夜杀鱼了，二十一包的，到呢？那小子阿弟也是啊，啊，把我货嘛皮包嘛捞，哎，我问你，都当为都没捞？哎，一路路没有，看那多几年都啊，谁到呢？没有？我都起码说，估计得打得的，得打得的要哪里？哦，要冬天了要了，不行，谁要那个皮瓜？得么交？但因为呢，我考察的皮那要什么？哪种鸡没？皮瓜了不？皮瓜的 A 路的皮，皮顶了，七斤皮顶了，没顶。A 路的也拉走，拉走，拉你头上。俺们现在得几斤？得几的？都得几的呀？要我得的要，银行了没顶了，银行了没顶没着，没顶没着着。谁比伢子老咯？哦，突然拿来着，悠悠一里呢，不然那表演也没有听到。他们这个人表演没有，没有的时候就看见拖鞋也跟俺那些鞋也说那些。哎，路线嘛，哎，结果这个 BY 是，哎，结果的少，脑子又变为特别。这些一拉闸嘛，那等得到啊了，那等得到。哎，老伢了哦。你也不是第一次变回太阳没？晒得长啊，等于说，路啊，我没太阳了，我没太阳了，对吧？表来没表，手来没手到，都把亚细尼呢，把它拿进来，你别拿路那么长，对路呗，多加了，没啥的。第二是你在敲，你在敲个，等一木，隔里等一木把我的缸里掉过，对吧？还有嘛，对吧？这几年，那都在啊，都在看老些呢。这些几年，骗你的电话，给我表表了。大哥说，那对门面好多，等于为那么你的，都都他妈谢谢，他妈谢谢，一看我问的钱嘛，就俺爱话咯，俺谢宣威也是那，光有的，等于等于呢，他比我说厉害不？厉害不？等于等于呢，他比我问的钱嘛，俺我俺话是弄漂皮的，漂皮的，一年把人家杀，给我没收了，努力收入人，可以要可以要。爸妈嘛，差哦，消防队呢也在嘞。没得路，每天那个七老八比到我们那路上嘛，消防队呢也在嘞，是不是？那天呢呀，过去过路边家了，边家的情况，我爸妈并没修啊，并没修。比如挨完路的情况，九万五啊，啥比哦？奥奇他们吃的也不好吃哦，吃空用台那路上家嘞，也不老油嘞，没油嘞是哦，没得。我一看。但我问没说，他妈谢谢我，要看你弹幕啊，别说嘛，靠，他妈谢谢老看，但眼里扒烂了，变了的。
အခေါ်တခိုင်မှာအလိုနံမပြက်မှာဆိုတော့ဒါလဲကိုတို့ဒါမြင်နေဆိုတော့သူတို့ကတောင်းတွားတယ်ဥစ္စာအကုန်ယူသွားမှာတီးပင်စားပင်အစားယူသွားမှာအာအရှိရတက်စိတ်ကမြုပ်ကြီးခူးသွားနောက်ကတက်စိတ်ကြတော့အရွက်ခူးတယ်နောက်ဆုံးတက်စိတ်ကြအပင်မှာနှုတ်သွားဒီလိုမျိုးကိုလက်တွေကြုံလာဆိုလို့ကိုနဲ့အဲ့လိုမျိုးစမီကိုတွားတဲ့ချိန်မှာလူမရှိတဲ့အိမ်ကြီးပေါ်တက်ပြီးတော့ပစ္စည်းပစ္စည်းရတယ်ဟိုသူတို့ထားနိုင်တယ်လို့သူတို့ယူနိုင်တယ်လို့အကုန်ယူတယ်ဖုံညောပစ္စည်းရစားမထားဘူးယူလာတယ်နဂိုရီကလည်းအဲဒီစစ်တပ်ထဲမှာ3နှစ်ကျော်တော့လုပ်ပြီးတော့မလုပ်ချင်တော့လို့တခါစစ်ပြေးလုပ်တယ်တခါစစ်ပြေးလုပ်တဲ့အချိန်မှာ7000တနစ်ချတယ်7000တနစ်ချတယ်နောက်တခါ7000ထွက်ပြီးတော့လည်းအဲ့တိုင်းပဲ7000မှာနေလို့ရှိရင် 7000 မှာနေစေသားစီရှိမယ်ပြန်ထွက်လာရင်အဲ့ဒီရဲပေါ့အဲ့တက်ကြွကြီးတယောက်မှဘာလိုအပ်လဲလိုအပ်တာကိုဖြည့်ဆည်းပြရမှာသူတို့အလုပ်ဒါပေမဲ့ဘာမှ15ရက်လောက်ထိသူတို့နဲ့တူနေတယ်ဘာမှဖြည့်ဆည်းပြတာမရှိဘူးဟုတ်လားဆက်လက်နောက်ပြီးဆုံးဆက်လက်ကိုလက်ဖိရစာကိုကနဲ့ကိုဝယ်တော့နေရအဲ့ဒါနဲ့15ရက်လောက်နေပြီးတော့တခါအပြင်မှာ4လောက်လောက်နေတယ်4လောက်လောက်နေတဲ့အချိန်မှာတခါကိုပြန်ဖမ်းမိခံတော့ပြန်ဖမ်းမိခံတဲ့အချိန်မှာလုံးဝကိုစစ်ပြေးမတင်ရသေးဘူးစစ်ပြေးမတင်ရသေးဘူးသူကဘာလုပ်လဲဆိုတော့သူကထိန်းသုံးနဲ့သွားညှိတယ်ထိန်းသုံးကတိုင်မှုနဲ့ညှိတယ်တိုင်မှုချင်းညှိပြီးတော့ကိုတီးတော့ဖုံးပြီး9000မှုလမ်းမထည့်ပြရအဒီကြီးနဲ့ဘယ်တော့ထွက်လာတာပါဟောသူခွင့်မပြက်ွက်လို့လားဘယ်တော့ကြာသွားပါလိမ့်ဆိုကျင်းနေဟောနောက်ကနေပြောမရရအောင်လိုက်ပို့ပြီးတိုင်မှုချင်းညှိပြီးတော့ကိုအဲ့မှာတက်တွင်းချုပ်45ရဲ့ဆိုတခါပြန်လာ။ယားနေမှာကိုအပြင်ထွက်မယ်။အပြင်မှာလည်းအဲ့လိုမျိုးစူပူတန်းနေကြားရတော့ကြားရတဲ့ချင်းအိမ်နဲ့ဖုံးပြောနေတဲ့ချင်းမှာကြားရတော့ကိုတက်ပြင်းကိုပြေးမထွက်။ဘယ်သွားသွားကိုပြီးနောက်မှာအဲ့လိုမျိုးပေါ့။တက်ကြက်ကြီးတယောက်နှစ်ယောက်အမြင်နဲ့ရှိ။ယားနေမှာကိုရှင်းနေထွက်မဲ့ချင်းမှာကိုတခါတန်းထည့်ပေးလိုက်တာ။ဂျင်းနဲ့ဇက်တွေနားထောင်နေရတယ်။သမီးမျိုးကကြားနေရတာတွေနဲ့တတိကိုဘကလှုပ်ဆောင်ချက်တင်နဲ့အများကြီးကွာတာ။ဒါကြီးကွာလာတယ်။ပြီးတော့ကိုမိသားစုကလည်းငဂိုရရဲ့ NLD NLD ရန်ကုန်တရင်ဘာညာဆိုရင်လိုင်းတော်မမီဘူးဖုံးဆက်ပြီးတော့ပြောကြတာ။ပြောကြငဂိုရရဲ့လည်းနှစ်ကြိမ်တည်းစစ်ပြေးလှုပ်ထားတယ်မလှုပ်ချင်တော့ဘူးမလှုပ်ချင်တော့တဲ့စီဂျန်ဝင်မယ်စီဂျန်ဝင်မယ်ဆိုတော့ကိုတို့ဖုံးနေကိုတို့မှတ်ပုံနေနေပေါ့။ရုံနေတယ်မှာရုံအုပ်ကတိတ်ထားဖုံးကြတော့အရာရှိကြီးကခန်းထဲဝင်လာတယ်။အာဟိုဆရာကြီးလေးနိုင်သေးအာဆရာကြီးဘလူပေါ့။အာကျွန်တော်ဖုံးလေးခဏတော့ဗီဒီယိုဇာကားလေးပိုင်းကူးရင်လို့ဆိုပြီးတော့ကိုကဒီဘက်ကကင်မရာရိုက်နေတန်းလန်းနဲ့ဖုံးကိုပက်စပတ်လောက်ဖြန့်ပြလိုက်ရင်သူတို့အထဲထဲမှာဝင်ရှာတယ်။ဝင်ရှာပါဆိုတော့လိုင်းဘောကနေချိတ်လို့မရဘူး။လိုင်းဘောကနေချိတ်လို့မရဘူး။အဲ့လိုပဲအလိုက်သားမှာလူငယ်ခေါင်းဆောင်လုံနေတယ်။ကိုညီတယောက်ကကြတော့သူနဲ့အချိတ်ဆက်ရှိတယ်။နိုင်ငံလေးကဒီလိုလှုပ်ချင်တယ်ဆိုတော့မဘူးနဲ့ကိုကြီးကျွန်တော်ဒီလိုရေကွန်းနဲ့ရောင်းအောင်ချိန်ပေးမယ်ကျွန်တော်တငယ်တယောက်လည်းအိမ်မှာရှိတယ်အဲဆိုငါးလက်ထဲမှာတော့ဘာမှမရှိဘူးလာတာထုတ်ရလည်းမဟုတ်သေးဘူးပြီးတော့ငါရမယ့်ပတ်စံတွေလည်း9သိန်းလောက်ရှိတယ်အခုတည်းကမရသေးဘူးငါဘယူပေါ်မှာနေရက်ဟို3-4လလောက်တည်းကငါတောင်းနေတာပေါ့မပေးသေးဘူးအော်ဒီလားမှာပေးမယ်ဆိုပြီးတော့လှုပ်ထားတယ်ငါစီဂျန်လှုပ်ပြီးဆိုငါအဲ့ရတယ်လေမမတ်တော့ဘာတခုမှမမတ်ဘူးငါတော့လှုပ်လာလို့ရအောင်ပဲပြောတဲ့အချိန်မှာကိုကြီးကျွန်တော်ချိန်ပေးမယ်အဲ့ဆိုရင်ငါဒီအိမ်မှာတညပဲအိတ်လို့ရမယ်။နတ်မိုးလေးတာနဲ့ငါ့ကိုလာခေါ်လိုက်မယ်။လာဖမ်းလိုက်မယ်ပေါ့။တော့ဒီမှာ तू ကအာရုံရင်းလုပ်ပြီးတဲ့ဒီထွက်လာတော့ကိုမှတ်ပုံနဲ့အတူနဲ့ထွက်လာ။အဲ့ဘက်ကလမ်းရဲ့ကုံရစိတ်အာလုံးကဒီပြည်သူရင်ကနေလှန့်ခံပြီးတာပေါ့။ဒီမှာလာခေါ်တဲ့လူတွေကြတော့လေသူစိတ်ချရတဲ့နေရာရောက်သွားပြီဆိုတဲ့အတွက်လာခေါ်တဲ့လူတွေကြတော့လေကိုချူချူသာသာနဲ့နားချူတော့ပဲပြန်လာခဲ့တော့ပေါ့။ဒီကိုခေါ်လာခဲ့တယ်။ထိခိုက်တိုင်20ခုံကိုအရင်စီဂျန်ဘောနဲ့ဆာရောက်တာဟိုကျိုးတော့တွေးတော့ဗောအဒီက PD ရဲ့အဖွဲနဲ့ကိုတို့ဟိုဘောကနေခဲ့တဲ့ပုံစံနဲ့ဇဲရိုက်နဲ့ဟိုကွဲပြားမှုလေးဗောအဆင်မပြေတော့ဘူးအဆင်မပြေတော့ဆိုပါဆိုဟိုအိမ်ကမိသားစုအိမ်ကလည်းအဆင်မပြေတော့နိုင်ညာထွက်ပြီးတော့လုံးမယ်ဗောအလုံးလုံးမယ်ဆိုပြီးတော့ဟိုထွက်လာခဲ့တာဒီရောက်ပြီးတော့ပြည်သူချင်းကလည်းကိုလာမခေါ်နိုင်ဘူးလမ်းမှာကြံ့ကြာနေတဲ့အခြေပြော်ဒီမှာကလေးကြတော့လေကိုညီတာတာလောက်ပဲရှိသေး16 19လေးတွေသူတို့မှာခိုင်းရင်တိုက်ရှင်နေစိတ်ပဲထက်တန်နေတာ
ရှစ်ပွဲတစ်ပွဲကိုဘလို့တိုက်ကြလဲဆိုတော့တိတ်မသိဘူးသူတို့စိတ်ထဲမှာသိတာငါတနက်တက်လက်ကင်လိုက်တယ်ခလုတ်ကောက်ကွင်းနဲ့လက်ထိပ်ပြီးပြစ်လိုက်လို့ကြီးဆွဲသွားတာဒါတနက်ပြစ်လို့ရတယ်သူတို့စိတ်ထဲမှာတွေးနေအောင်အဲ့ဒါနဲ့ကလေးတွေကိုတန်ရုံးနဲ့တွေ့သွားပြီးတော့ကိုရေကျွန်တော်ပြည်သူ့ရည်ပုံဖုံးဆက်လိုက်တော့ကျွန်တော်မသွားပြစ်တော့ဘူးဒီဘာဝန်နေပြီးတော့တင်ရရှိတာတင်ပေးမယ်လှုပ်ရရှိတာလှုပ်ပေးမယ်ပြီးရင်ကလေးနဲ့အတူပဲတိုက်ပွဲဝင်မယ်ဆိုပြီးတော့ကျွန်တော်လှုပ်ခဲ့တယ်လှုပ်ခဲ့ပြီးကလေးတွေကိုခြေကန်ဘေးစစ်တင်တဲ့တင်နေတဲ့တလားကြွကြွမှာကျွန်တော်ကိုရင်းနဲ့အတူကိုရင်းကကိုရည်ရဲ့ကျွန်တော်ရှည်တန်းထွက်ကြမှာကိုစီရန်ဆိုပြီးတော့ရှည်တန်းထွက်တယ်ခုတ်ခွားတောက်လျှောက်နော်ခုတ်ခွားပွဲမှာပဲခုတ်ခွားပွဲမှာကျွန်တော်တို့ကစောင့်နေတယ်သူတို့ကနှစ်ဖွဲ့ခွဲပြီးတော့ထွက်တယ်ကျွန်တော်နောက်ကြောဘက်ကိုရောက်နေပြီခုတ်ခွားတောင်ကြီးကိုရောက်နေပြီတော့ဘုံပေါ်ရောက်နေပြီတိုက်ခွဲစာယူတော့ဖြစ်တယ်နိုင်ခွဲတော့ကြာတော့ဒါလည်းဒီဘက်ချမ်းပါဆိုရင် PDF တွေနဲ့နေပြည်တော်ကယံယူဖွဲ့နဲ့ပေါင်းပြီးတော့တိုက်တဲ့ပွဲအကြဆုံးပေါ့ကိုရောက်တဲ့အချိန်မှာနိုင်ခွဲဆိုတော့ကြာတယ်အရင်ကဆိုသူတို့ကဟိုပျောက်ကြားစစ်နေတိုက်တယ်ပျောက်ကြားစစ်နေတိုက်ပြီးတော့ချစ်ချင်းသူတို့ဘက်ကချစ်ချင်းပြန်ဆုတ်သွားတော့ကိုတို့ PDF ဘက်ကပျောက်ကြားစစ်နေတိုက်တယ်ပြီးရင်ချစ်ချင်းပြန်ဆုတ်သွားတာအဲ့ပွဲကစားအဲ့ပွဲကစားတော့အဲ့ပွဲမှာနိုင်ခွဲတော့ကြာတယ်ကြာပြီးတော့ကိုတို့နောက်လည်းပြန်ဝင်လာအဲ့ရှည်တန်းမှာပဲတိုက်ပွဲမဖြစ်ဘူးဟိုရောသွားလိုက်ဒီရောသွားလိုက်ဒီကောင်တွေကိုပတ်ရှာလိုက်နဲ့တိုက်ပွဲတွေမဖြစ်ဘူးပြန်လာတယ်ပြန်လာပြီးတော့ဒီတိုင်းပဲကလေးတွေမိုးမှန်ရှိတယ်ဝင်းရကလေးတွေမိုးမှန်ရှိတယ်ကိုကြီးမိုးမှန်မှာကျွန်တော်နဲ့ကိုကြီးနဲ့နှစ်ယောက်တင်ပြီးတော့ပေါင်းတင်မှာ nice try ရောဒေးရောနှစ်ယောက်တည်းပေါင်းတင်မှာရမယ်အကိုကြီးကတခါပြန်လိုက်ပြီးပေါ့ဆိုဟိုပြန်လိုက်ပြီးရဲ့ဂဇက်မှာကိုလိုတင်းတန်းဆင်းပွဲလုပ်ဖြစ်တယ်ကို train ပြရတဲ့တပတ်ထဲမှာမှာဆေးပြလဲ train ရတဲ့သူတို့စနစ်တကျတစိတ်ဖွဲ့စည်းပုံနေလောက်ရတယ်ပြီးရင်စကန်းကုန်းကိုသူတို့စနစ်တကျဘလို့တက်သိမ်းရတယ်ဆိုရပဲတင်ရတယ်တင်တဲ့ဆင်းဝဲကလုံရင်းလုံရင်းနဲ့အရင်ကြီးသွားတယ်နောက်ပြီးဘက်ကပြီးပေါခေါင်းဘက်ကအတီတယောက်ကတရင်ပြီးရကပ္ပဆာမှာလူမရှိဘူးရှိရလဲအကြီးပိုင်းနေပဲတကြီးပိုင်းနေပဲရှိရသူတို့ကဘာလုပ်လဲဆိုတော့အနီးနားရွာခလေးတွေတိတ်အဲ့ဘက်ချမ်းကြတော့အလုတ်ချမ်းလုံးနိုင်မှတနေ့ကို3000 4000ရတာအဲ့လိုကလေးတွေကိုအမင်းတို့ daily ကြီးပြင်မယ်ဆိုပြီးခေါ်လာတယ် uniform ဝတ်ခိုင်းတယ်တနက်ကန်ခိုင်းတယ်ဂိတ်ဆောင်ခိုင်းတယ်ဂိတ်မှာရတဲ့ပတ်စံမင်းတို့ဘာတွေခွဲယူမုတ်ဝယ်စားအဲ့လိုပေါ့လူတွေအဲ့လိုပတ်စံမရှိတဲ့ကောင်တွေပြောရှင်အောင်ပတ်စံတွေမလုံးနေပြီးပြီးတော့ဂိတ်ဆောင်ခိုင်းတာအမှန်မှန်စစ်တင်တဲ့တော့မတက်ကြသေးဘူးအဲ့ကောင်တွေမှာကပ္ပဆောင်မှာလည်းဘာမှလူမရှိတော့လူတယောက်လိုပဲစစ်တိုက်ပါလားနွားတကောင်လိုပဲထုံထုံဆွဲပြီးတိုက်ပါလားအဲ့လိုပဲမေးကျင်တယ်လူတယောက်လိုစစ်တိုက်ချင်ရင်တော့ကိုတို့ PDF အဖွဲ့တွေနဲ့လွတ်တွဲပြီးတိုက်လို့ရတယ်နွားတကောင်လိုထုံထုံဆွဲငါကျွေးတာစားငါခိုင်းနေနေငါခိုင်းတာလို့ငါခံမပြောတဲ့ဆိုတဲ့နေရာမှာနေမယ်ဆိုရင်အဲ့ဆိုင်မှာပဲနေပေါ့စတော်စီးကကိုကငါလူပါအတိညာဉ်ရှိတယ်ဆိုရင်အယူကြီးအဖွဲ့ကိုတို့ဒီမှာရှိတဲ့အဖွဲ့နဲ့ချိတ်ဆက်ပြီးတော့မှဝီသားစုရောသူတို့ရောအေးအေးချမ်းချမ်းနဲ့ကိုတို့ဒီဘက်လွတ်မြောက်နေမြေတို့ဆွဲခေါ်လို့ရတယ်ဆိုတာသူလည်းသိပါစေလို့ပဲကိုကဆူတောင်းတာပေါ့နော်သူတို့ဒီမှာအဲ့လိုမျိုးအမြင်မှန်ရမှာပေါ့တချို့ကြတော့ကြောက်တယ်ပေါ့မှတ်ပုံတွေတက်ထဲမှာမပေးတော့မိမမှတ်ပုံတွေရောယောက်ျားမှတ်ပုံတွေရောအကုန်လုံးကဂျုံကနဲ့မှတိမ်ထားရဆိုတဲ့အတွက်အပြင်တော့မှထွက်ကျင်နေထွက်လို့မရတော့တော့လို့လာလို့မရဘူးဆိုတဲ့အချိန်မှာသူတို့ကငါတို့စီဒီယံလုံးလိုက်ရင်ရောတဖက်မှာငါတို့အသက်ခံရမှာမလားတော်သင်းကုတ်လမ်းမှာမိသွားရင်ငါတို့အသက်ခံရမလားငါတို့ယောက်ျားလေးကြီးပဲထွက်သွားလို့လွတ်သွားပြီးကြံခဲ့တဲ့ငါမိသားစုသူတို့ကတော့ကောက်ပေးနိုင်လားဒါမျိုးတွေကိုသူတို့ကပြန်စဉ်းစားနေအောင်ဆိုလိုခြင်းရဲ့သဘောဆောင်တာပြောခဲ့သလိုပဲလူတို့စစ်တိုက်ခြင်းတော့ဗီဒီယိုလာကျွဲတော့နွားတကောင်လို့ထုံထုံဆွဲစစ်တိုက်မယ်ဆိုရင်တော့မင်းအောင်နိုင်ရှိမှာပဲနေခဲ့လို့ကိုကအဲ့ဘမာရင်လေကိုကတော့ဘယ်တော့ပဲဖြစ်ဖြစ်ဒီငကနီစစ်ကြောင်းတွေပဲစိုးလူကောင်းပဲတေးပေါ်ရှင်ပဲဆက်ပြီးတော့ဒီမိုကရေစီမရဖက်ဒရယ်ဒီမိုကရေစီမရမချင်တိုက်ပွဲဝင်သွားမှာပဲပြီးတော့ပြည်သူလူထုကလည်းစိတ်တက်မကြပါနဲ့ဦးအကုန်လုံးကလှုပ်ဆောင်ချက်နဲ့ဟန်ချက်ညီညီနဲ့တွဲတိုက်လာတာလေခီးရောက်သွားနော်အားကြောင့်လဲကိုတို့နေပေါင်းတရာကျော်အုပ်ချုပ်ခဲ့တဲ့လူဒီပြည်နိုင်ငံရဲ့အကူအညီကိုယူပြီးတော့ဗြိတိရှားကိုတိုက်ရင်တော့မှဘယ်နှစ်လောက်တိုက်ရလဲအဲ့လိုပဲရွှေအေးတွေလွတ်နေပြီးခဲ့တဲ့
ဂျပန်ကိုပြန်တိုက်တော့မှကိုတို့ဘဘာတနိုင်ငံလုံးဒူဒူအင်အားပါတော့ဘလောက်လောက်ပြန်တိုက်ကြလဲအဲ့အလေးတွေကိုရှေ့ဆောင်လေးတွေပြန်ပြန်ကြည့်ပြီးတော့အားမပြက်ပဲနဲ့ PD ရဲ့အဖွဲ့မိဒီအဖွဲ့မဆိုဘူးအားပေးပြီးတော့ရတဲ့တဲ့တင်လေးပြေးပြေးပါလို့လူလူလူမြတ်တိုက်ရခိုင်နေမှာ